Dông nhã xóa Tất đà Chán ta cô sĩ mẹ bà di Upayam bhi Kiến sinh vi Ni y ja bà di Đà la nà longပြပြောင်းကိုသူတော်ကောင်းတို့ဓမ္မေသင်သူတော်ကောင်းတို့သည်တိဝိဒသမ္ပတ္တိတာယေကေနလူနာနိဗ္ဗာန်သုဒ္ဓသောကောင်းကျိုးချမ်းသာကိုပေးစွာနိုင်သောတိပဒနေနမေယတရားသံဃာသုံးမြတ်အစုံတရဏဂုံနှင့်သဟတကွပင်သာသီလငါးပါးသောနိစ္စကထုဓမ္မအရိယာကန္တသီလတော်မြတ်ကိုသမာဓိတဝါခြင်းသုံးခံယူသောတည်ကြကုန်ပြီ၍အပမရေနမမိမလယမမမသာထေသံသောတတိတရားဖြင့်သမာဓိတကိုယ်စီကိုငါပြည့်စုံအောင်အာထုတော်ခြင်းသုံးတော်မူနိုင်ကြပါစေကုန်သတည်းမဟာကာတုနိကောနာထောဟိတာယသဗ္ဗပါဏိနံဗုဒ္ဓဓမ္မပါရမေသဗ္ဗပါတောသမ္မောတိမုဒ္ဓမံဧတေနသစ္စာဝေသေနဒုက္ခိတာဟွန်တုသာရဝောမဟာကာတုနိကောလူနာဗျမဝိနယသတ္တဝါရိအပေါ်၌ជីမာသောမဟာကရုဏာတော်မြတ်ရှိတော်မူပေထသောနာတော်လူနာဗျမဝိနယသတ္တဝါအလုံးတို့၏ကိုယ်ပရာစိဖြစ်တော်မူသောဘဂဝါဘုန်းတော်ကြောင့်ပါသခေသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးသည်သဗ္ဗပါဠိနံကျွမဥဒ္ဒံအလုံးစုံကုန်သောသတ္တဝါတို့၏ဣဒာယလောကိစီဝါလောကုတ္တရာစီဝါအလို့ငါ၎င်းဒုက္ခယာစွာပိသုဘဓမ္မလုံးနတံသောဘဝတို့၌ချမ်းသာကြပါစေခြင်းအကျိုးငါ၎င်းအထာယမဖို့နိဗ္ဗာန်အကျိုးတရားအလို့ငါ၎င်းသဗ္ဗပါရမီသဗ္ဗပါရမီအလုံးစုံသောပါရမီကုသိုလ်ကောင်းမှုတွေကိုဘုရတဝါအယုကြည်ကြည်အယေခံခံနောက်မသုတ်တံဇာနာတော်အာဇဝံဖြင့်လေးပင်ခြင်းနဲ့ကမတသိကြအောင်ကောင်းစွာဖြစ်ခြင်းစဉ်ဘုအားထုတ်တော်မူ၍ဩရမံအထုသဖြင့်မြတ်လာစွာသောသမောရယဘဒ္ဓမညာသဗ္ဗညုတရွှေဉာဏ်တော်မြတ်ကြီးကိုဘတ်တော်လာတော်ကောင်းစွာမသွေရရှိတော်မူခဲ့လေပြီဩရမံလောကသုံးပါးမှာအမြတ်ဆုံးဖြစ်တော်မူသောသမောရသဗ္ဗညုတညာနာသခင်ဖရာရှင်အဖြစ်သို့ဘတ်တော်ကောင်းစွာမသွေရောက်ရှိတော်မူခဲ့ပါပြီတည်းဧတေနသစ္စာဝေဒနာဤသို့ထုတ်ပြန်ဟုတ်မှန်သောသစ္စာစကားကြောင့်သာရောဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြန်လို့ကြတဲ့သာသနာမမကအဖွဲ့သူဖွဲ့သားတွေကြီးမှု၍ဆင်ရင်ကျင့်ပပူဇော်အပ်သောဒီပိဋကဓမ္မသဘင်ကိုအားခဲ၍ရောက်လာကြကုန်သောတရားချစ်ခင်သူတော်စင်အပေါင်းတို့သည်ဒုက္ခတာကိုစိတ်နှပြကြည်လင်လာ၍ပြပါမည်ကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဟွန်တို့ဖြစ်တော်မူကြပါစေကုန်သတည်းနေတော်သာဆင်းရဲကံသိမ်းမှကင်းဝေလွန်မြော
မြောက်ကြကုန်သည်လေဝန်တို့ဖြစ်တော်မူကြပါစေကုန်သတည်းနေသောကစားဆိုရင်ပူဇော်ရခြင်းငိုကြွေးရခြင်းအစင်မပြေခြင်းတို့မှကင်းဝေးလွမြောက်ကြကုန်သည်လေဝန်တို့ဖြစ်တော်မူကြပါစေကုန်သတည်းနေဗယသာဘေးရန်ကံသိမှကင်းဝေးလွမြောက်ကြကုန်သည်လေဝန်တို့ဖြစ်တော်မူကြပါစေကုန်သတည်းဝန်တို့ယနေ့အားစ၍နိဗ္ဗာန်ကိုမျက်မှောက်ပြုရတဲ့နောက်ဆုံးဘဝတိုင်အောင်ဝိသေသပံသံသေသလပမလိုဘေးဗျာရေသေဝေကွာကကင်းလွန်လို့မှုကျမ်းမာချမ်းသာတော်မူကြပါစေကုန်သတည်းယနေ့ဘုရားမြတ်စွာသာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1382ခုသရင်ကျော်လာသာ9ရက်ခရစ်နှစ်2019ခုအောက်တိုဘာလ3ရက်ဇာသပတေးနေ့ညချမ်းချေဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြတ်နိုးကြတဲ့သာသနာမာမကဖွဲ့ကြီးကနေကြီးမုန်းပြီးတော့သရုပ်တိဗိမာန်တော်မှာအထမကြီးမြောက်ကျင့်ပအပ်သောတိပိဋကဒရဆရာတော်ရှင်သူများရဲ့တိပိဋကဓမ္မဘူဇာသပင်စေရကျင့်ပရာ၌ဒီနေ့လူရာယကကြီးဥအောင်ကျော်မိုးဥဆောင်တဲ့ဓမ္မဘူဇာဓမ္မဒါနကုသိုလ်ရှင်များစုပေါင်းပြီးတော့ပူဇော်ကြတဲ့တိပိဋကဓမ္မဘူဇာသပင်၌ဟောကြားတော်မူအပ်သောပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိကေ9ရပ်ထဲမှာခုတ္တကနိကေဓမ္မပဒပါဠိတော်မှာလာရှိတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းလမ်းညွန်မိတ်ကြားဟောကြားခဲ့တဲ့ကိုယ်စီစင်မြန်ကုသိုလ်ပံတရားတော်ဒီနေ့ဘုံဘဟောပေးမဲ့တရားတော်ကပရိသတ်ရေကိုယ်စီစင်မြန်ကုသိုလ်ပံဒီနေ့သင်ကျင့်ပါတဲ့ဓမ္မသဘင်မှာယခုလိုစီတော်မျိုးတော်များနဲ့တွေ့ရကြုံရဆုံရတဲ့အတွက်ဘုံဘုံတို့ထူးပဲဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ယခုလိုတရားနာပရိသတ်အပေါင်းစီတော်မျိုးတော်အပေါင်းသူတော်ကောင်းတို့နဲ့တွေ့ရကြုံရဆုံရအောင်သဗ္ဗတိဗိမာန်တော်ကြီးမှာနှစ်စဉ်တိပိဋကဓမ္မပူဇာသဘင်တွေကိုဥဆောင်ပြီးတော့ဆင်ရင်ကျင့်ပပူဇော်ကြတဲ့သာသနာတော်ကြီးကိုအထူးပဲကြီးညိုလေးစားမြတ်နိုးကြတဲ့သာသနာမာမကအဖွဲ့သူဖွဲ့သားများနဲ့တကွဒီနေ့ညမှာပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဓမ္မပူဇာလူရန်ပူဇော်ကြတဲ့လူတကာကြီးအောင်ကျော်မို့ဥဆောင်တဲ့အားလုံးသောဆွေတော်မျိုးတော်တရားချစ်ခင်သူတော်စင်များကိုတိပိဋကဒရဆရာတော်ရှင်သူမြတ်တို့ရဲ့တိပိဋကဓမ္မသဘင်ကိုနှစ်စဉ်ဆင်ရင်ကျင့်ပပူဇော်ပေးကြတဲ့အတွက်ဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများကသာသနာမာမကဖွဲ့ကြီးနဲ့အားလုံးသောတရားချစ်ခင်သူတော်စင်များကိုအထူးပဲကျေးဇူးတင်ပါတယ်။ဒါလို့ပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဒရဆရာတော်ရှင်သူများတို့ရဲ့တိပိဋကဓမ္မသဘင်ကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အလူရှင်သူတော်စင်တို့လည်းဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများကသာဓုခေါ်ပါတယ်။ယခုလိုတိပိဋကဒရဓမ္မပူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အတွက်ထူးဂုဏ်လည်းယူပါတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်ဒုလိုပဲနှစ်စဉ်တိပိဋကဓမ္မပူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့သာသနာမာမကဖွဲ့ကြီးနဲ့အဖွဲ့သူဖွဲ့သားအားလုံးသောတရားချစ်ခင်သူတော်စင်များလည်းကိုယ်စိတ်နှဖျားကျမ်းမာပြီးတော့ချမ်းသာပါစေအသက်ရှိပြီးတော့အနာရောဂါတွေကင်းဝေးပါစေအစင်လည်းပြေကြပါစေ
Janya Mama Chanya Dada Ne Mimido Midazo Dego Sanshao Be Naimade Mimido Yamyo Bada Dada Rojo Loga Luga Gangyo Dego Sebiro Debo Sanyo Nanya Baze Lo Atube Sudame Damya Buddha Be Yimpe Yende Sayin Jimade Damata Be Sade Nyaya Ao Yatame Bobara Vima Gahira Mala Gulibaho Eon Zadina Mezina Gadavan Gulalambaho Pegame Jena Jedamiro Lagila Gama Malagado Puela Davine Ma Bandigo Labinyare Amyugan Damia Bandi Malagado Banego Digon Le Shijare Myugan Damia Bandi Bahomi Mubara Vima Myamya Lazado Bamyu Dea Ba Asubo Nirema Baoni Myalazado Bubani Bamyu Bambuenego Gaidawa Demyo mi demyo debwen mi debwen yuzang yue Bahumya Vagondo Mala Gole Bani Go Gayida Yada Digong Jinsin Bansin Yadagedo Eon Doni Majala Dudaleye Sadina Medina Jangjo Dimin Yamyo Shire Amyugan Damia Bandi Sadina Medina Zingengwa Ganyo Janare Lorare Myugan Damia Bandi Bahumya Dada Gudalan Gudo Baneko Gadavan Damyo Mi Damyo Dako Bi Dako Digong Jinsin Bansin Dene Yelo Pagava Buna Jamada Gimya Shingo Ramya Jidi Vida Kama Ubadegan Vida Kalu Amiya De Jamama Yigo Arava Jam Yue Karendi Gangamade Hojado Muge Babidari Hono Loga Mabo Polan the Vini saying Jemavi Solo Shi Bandi Alabianara Mashihu Labia Yendi saying Jema the Dibidega Dama Buddha the Vemoji Mave Bandi Alabiata Jada Lumadan Kana Vale no Hello Bandi go Alabian Nia Mare Adilo Bani Alabiende, Mugan the Mimiaha Bani go Alabiende Niama, Bamio Sonyare Breda Vasoya Bamio Sonyare Yende Jema de Damada Mabieta de Bandi, Pomodo Breda, Mure Masomula Nidi Bandi, Baymandi Pomodo Madida Bandi, Amyo Bono, Bamyo Sonyare. Now, Adilo Bandi go Alabian and Yama, Bandi Gale, Miayare. Frida, Bandi Gale, Papiare, Bandi Pienta Laida, the Wendem Mobuno, Bambu and Bomyazwa. Adilo Bani go Labian and Yama Bamyo Sonyare Bandi Gale Miayare Adilo Galagama Mugan the Mimio Bawago Allah send Niyama Dania Bimwa Rama Mazia Bo Chanda Bo Nibango Yadwan Naimbo Zoyempe Kuzo Bandi Gale Soyame Uzovani Galebe Miaya Melo Pagava Mona Jamada Gabiashin Goramia Jidia was a Gangamade Hojado Muge Babi the Tea
ဘုံဘုံတို့တွေအလုံးသောစေတော်မျိုးတော်တို့တွေလည်းဘဝတန်တရာမှာမိမိတို့ရဲ့ဘဝကြီးလှပဖို့တာယာဖို့တင့်တယ်ဖို့ကောင်းကျိုးတွေရဖို့မဆင်းရဲဖို့ချမ်းသာဖို့အတွေ့တဲ့ဘာလို့ရမလဲဆိုရင်ကုသိုလ်တွေပြုရမယ်တဲ့ဘာလို့ရမှာတဲ့လူတိုင်းဟာမဆင်းရဲခြင်းမူချမ်းသာခြင်းနဲ့နိဗ္ဗာန်ကိုရောက်သွားခြင်းနဲ့ဆိုရင်ကုသိုလ်ပြုဖို့လိုတယ်မှန်လားဒါကတော့အားလုံးသိပြီးသားပါပဲเนาะဘာကြောင့်လဲဆိုတော့မစင်းရဲခြင်းမူချမ်းသာခြင်းနဲ့ဆိုရင်ကုသိုလ်တွေပြုရမယ်လို့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းကလည်းမိန့်တော်မူပါတယ်ဟောကြားတော်မူတယ်ကုသိုလ်ဆိုတဲ့သဘောကလည်းပဲဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်တဲ့เนาะကုသိုလ်ရဲ့စွမ်းအားကုသိုလ်ရဲ့တတ္တိကဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်ဆိုတော့ဒီတော့ဘုန်းဘုန်းတို့အလုံးသောစေတော်မျိုးတော်များကမဆင်းရဲခြင်းမူချမ်းသာခြင်းနဲ့ဆိုမှတော့ဘာတွေကိုလုပ်ရမလဲကုသိုလ်တွေလုပ်ရမယ်တဲ့အဲ့ဒီလိုကုသိုလ်တွေလုပ်တဲ့နေရာမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောလို့ရင်ကကုသိုလ်ဆုံးဖို့လိုတယ်ဘာတွေဆုံးဖို့လိုတယ်ကုသိုလ်တွေကဆုံးဖို့လိုပဲလို့အဲ့ဒီကုသိုလ်တွေကများဖို့လဲလိုတယ်တဲ့ကုသိုလ်တွေကဘာဖြစ်ဖို့လဲလိုတယ်ကုသိုလ်တွေကလည်းဆုံးမှကုသိုလ်တွေကလည်းများမှာတဲ့ဒီစကားလေးကိုဘုန်းဘုန်းတို့မြတ်စွာဘုရားသက်တော်ထင်ရှားရှိစဉ်ကာလဝိသကာကျောင်းမကြီးရဲ့အလှပွဲမှာမိန့်နေတဲ့စကားလေးဖြစ်ပါတယ်ပရိသတ်ကြီးဘယ်သူရဲ့အလှပွဲမှာဝိသကာကျောင်းမကြီးရဲ့အလှပွဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်ခဲ့တဲ့စကားလေးပါတဲ့ဝိသကာကျောင်းမကြီးဆိုတာကတော့ဒါအားလုံးကကြားဘူးကြပါတယ်နော်သာသနာကိုသိပြီးတော့ကြီးညိုလေးစားတယ်သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာသိပြီးတော့လေးစားတယ်ကြီးညိုတယ်မြတ်နိုးတယ်သာသနာကိုကြီးညိုလုံးလို့သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလေးစားလုံးလို့တဲ့ဘုန်းဘုန်းတို့ပရိသတ်တွေဝိသခာတိ29ကလေးကုန်ခံပြီးတော့ပုဗ္ဗယုံကျောင်းကြီးကိုဆောက်လို့လှူဒန်းနေတဲ့နော်ဘုန်းဘုန်းတို့သာဝတိမျိုးရဲ့ရှေ့ဘက်မှာပုဗ္ဗယုံကျောင်းတိုက်ကြီးဆိုတာရှိပါတယ်အလွန်မတန်ကြီးကျယ်တဲ့ကျောင်းတိုက်ကြီးပေါ့အဲ့ဒီပုဗ္ဗယုံကျောင်းတိုက်ကြီးဆောက်ဖို့တဲ့မြေဝယ်ယူရတာက9ကလေးတဲ့ပုဗ္ဗယုံကျောင်းတိုက်ကြီးဆောက်လို့လှူဒန်းနိုင်ဖို့ကျောင်းမြေဝယ်ရတာကဘယ်လောက်ကုန်လဲ9ကလေးပေးရတယ်အဲ့ဒီမြေနေရာမှာကျောင်းဆောင်နေအသီးသီးဆောက်လို့လှူဒါန်းတာကလည်း9ကလေးကုန်နေတဲ့ကျောင်းနေဆောက်လို့လှူဒါန်းတာကဘယ်လောက်ကုန်သွားဘယ်လောက်ရှိသွားပါတော့18ကလေးနာရီကျောင်းကြီးဆောက်လို့လှူဒါန်းပြီးတော့ကျောင်းရည်သက်ချပွဲကြီးကိုကျင်းပမယ်ဆိုပြီးတော့ဝိသခာကကျောင်းရည်သက်ချပွဲအတွက်ပြင်ဆင်နေအဲ့ဒီကျောင်းရည်သက်ချပွဲမှာဝိသက3နာက9ကလေးကျောင်းရည်သက်ချပွဲမှာ3နာကဘယ်လောက်တဲ့9ကလေးကုန်ခံပြီးတော့ကျင်းပတဲ့ကျောင်းရည်သက်ချပွဲကြီးကဘယ်လောက်ကြီးကျယ်မလဲဘယ်လောက်ခမ်းနားမလဲဆိုတာတွေးကြည့်ပေါ်ပြိဿကြီးအလုံးမတန်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားတဲ့9ကလေးကုန်ကြခံပြီးတော့စီမံထားတဲ့ကျောင်းရည်သက်ချပွဲကြီးမှာပန်းတွေလည်းအလှပြင်ထားဟန်တူပါရဲ့ပြိဿကြီးပန်းတွေကလည်းခန်းခန်းနာနာကြီးပြင်ဆင်တာအဲ့ဒီကျောင်းရည်သက်ချပုံမှာကလည်းပြိဿအစုံကြီးပြိဿတွေကလည်းအများကြီးပေါ့နော်ပြိဿ4ပါးစုံကြီးတဲ့အဲ့ဒီအလှပွဲကြီးမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည့်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းလို့ဆိုရမယ်တရားလေးကိုဟောခဲ့တာဖြစ်ပါတယ်တဲ့နော်ဝိသကာကျောင်းမကြီးရဲ့9ကလေးကုန်ခံပြီးတော့ဆင်ရင်ကျင်းပတဲ့အလှပွဲကြီးမှာဟောခဲ့တဲ့တရားပါဝိသကာကျောင်းမကြီးရဲ့ဘဝဇာတ်ကြောင်းကိုအဲ့ဒီမှာပြန်ပြောပြတယ်ဘုန်းဘုန်းတို့ပြောချင်တာကအဲ့ဒီဝိသကာကျောင်းမကြီးရဲ့အလှပွဲမှာဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့
ဝိသကာကျောင်းမကြီးကိုအတုယူဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါပဲနော်ဘုံဘုံတို့ဝိသကာကျောင်းမကြီးဆိုတာကကဘာပေါင်းတသိပရိသတ်ကြီးကဘာပေါင်းဘယ်လောက်တဲ့ဟောဒီကဘာကနေပြန်ရည်တော့ရင်လွန်ခဲ့တဲ့ကဘာတသိကာလဘုရုမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်မှာစပြီးတော့ဝိသကာရေလို့ဖြစ်လာဖို့ရာတဲ့ဝိသကာကျောင်းမကြီးကြိုးစားခဲ့ရပါတယ်တဲ့ကဘာပေါင်းဘယ်လောက်တဲ့ကဘာပေါင်းတသိဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ဝိသကာရေလို့ဖြစ်လာဖို့ရာကြိုးစားအထုတ်ဖို့ဘုံဘုံတို့အစာကနေဆုံးထိပြောနေမယ်ဆိုရင်လည်းပဲတရားဝဲကြီးကပြီးမှာမဟုတ်ဘူးနော်ဘုံဘုံတို့ပြောချင်တာကအဲ့ဒီကဘာပေါင်းတသိန်းတိုင်တိုင်ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ကုသိုလ်တွေပြုခဲ့တဲ့ဝိသကာကျောင်းမကြီးဝိသကာရဲ့ကဘာပေါင်းတသိန်းအတွင်းမှာပြုခဲ့တဲ့ကုသိုလ်တွေကဘယ်လောက်ထိစုံမလဲဘယ်လောက်ထိများမလဲဆိုတာပြိဿကြီးတွေ့ကြည့်ကြနော်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကစုံခဲ့တယ်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်တွေကလည်းများခဲ့တယ်တဲ့ဗျပြိဿကြီးဘုံမတို့တွေအလုံးသောစေတော်မျိုးတော်တို့တွေအတူယူကြဖို့ပါနော်ကဘာပေါင်းတသိန်းတန်တန်ကုသိုလ်တွေကိုကြိုးစားပြီးတော့ပြုလို့စေဖို့အထုကတဲ့အဲ့ဒီဝိသကာကျောင်းကမာကြီးကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့တရားခြေသားတို့တဲ့ဝေလံသမင်းနေမှာပန်းတွေကိုအလားပြင်းတဲ့အခါမှာပန်းတွေကစုံရတယ်ပန်းမျိုးတရားဆိုသလိုပန်းမျိုးတွေကလည်းစုံရတယ်ပန်းတွေကလည်းများရတယ်ဝေလံသမင်းနေပန်းမျိုးလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်လို့ဆင်လို့လှပါမလားတင့်တယ်ပါမလားခန္ဓာပါမလားယနေ့ဒီပိဋကဓမ္မဘုရားသဘင်ဝဲကြီးခန္ဓာနာနာဆင်ရင်ကျင့်ပါကြတဲ့နေရာမှာပို့ပြီးတော့ခန္ဓာတင့်တယ်ကဟောဒီပန်းနေလည်းမပါဘူးလားပါပါဗျာပန်းလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်ထားမယ်ဆိုရင်ဒီလောက်ထိခန္ဓာပါမလားပန်းမျိုးတွေစုံဖို့လိုဘူးလားပန်းမျိုးတွေလည်းမစုံဘူးလားပန်းမျိုးတွေစုံလို့ယနေ့ဓမ္မသဘင်ခွန်ခါရပို့ပြီးတော့ခန္ဓာတင်းတဲ့အခြေအနေမိုင်လာပရိသတ်ကြီးအဲဒီလိုပန်းတွေကိုလှပြင်တဲ့နေရာမှာပန်းပွင့်တွေကလည်းပဲမများဘူးလားဒီလိုခန္ဓာကြီးမှာပန်းပွင့်နေတစ်ပွင့်နှစ်ပွင့်နဲ့ပြင်လို့ဆင်လို့တင့်တဲ့ခန္ဓာပါမလားပန်းတွေကလည်းများတယ်ဗျာဒါကြောင့်မို့ပို့ပြီးတော့ခန္ဓာတင့်တယ်နော်ဘုရားရှင်ကိုယ်တော်မြတ်ကြီးဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့တွေအာလုံးသောစေတော်မျိုးတော်တို့တွေလိုက်နာကျင့်သုံးပွားများအထုပ်ဖို့တနည်းအားဖြင့်ကုသိုလ်ပန်းတွေပန်းဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါနော်ဘဝသန္တာရမမစင်ရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကိုပန်ရမယ်တဲ့ကုသိုလ်ကောင်းမှုတွေကြိုးစားပြီးတော့ပြုရမယ်တဲ့အဲ့တော့ကုသိုလ်ကောင်းမှုတွေကြိုးစားပြုတဲ့နေရာမှာကုသိုလ်တွေကစုံရမယ်ပရိသတ်ရေကုသိုလ်တွေကဘာဖြစ်ရမယ်ကုသိုလ်လေးတစ်မျိုးနှမျိုးနဲ့မရဘူးနော်ကုသိုလ်တွေစုံရမှာတရာသီလသုဒ္ဓစာကပညာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ကုသိုလ်၅မျိုးမိန့်တော်မူတယ်ညွှန်ကြားတော်မူတယ်တရာသီလသုဒ္ဓစာကပညာကုသိုလ်တွေ၅မျိုးပေါ့နော်ပရိသတ်ရေကုသိုလ်ဘယ်နှမျိုးအဲ့ဒီ၅မျိုးသောကုသိုလ်တွေစုံဖို့လဲလိုတယ်တရာသီလသုဒ္ဓစာကပညာအဲ့လိုကုသိုလ်တွေပြုတဲ့နေရာမှာကုသိုလ်လေးတွေကတစ်ခုနဲ့နှစ်ခုနဲ့တစ်ကြိမ်နဲ့နှစ်ကြိမ်နဲ့
ပြုယုံနဲ့မရဘူးတဲ့ကုသိုလ်တွေကလည်းမြားရမယ်ပရိသတ်ရေကုသိုလ်တွေကလည်းဘာဖြစ်ရမယ်ဒီညမှာတော့ဘုရားရှင်ကိုတော်မြတ်ကြီးကကုသိုလ်တရားကိုပန်းအနေအချင်းတင်စားပြီးတော့ဘုန်းဘုန်းတို့အလုံးသောသူတော်မျိုးတော်တို့တွေကုသိုလ်ပန်းနေပန်းမို့လို့မဟောခဲ့ဘူးလားအဲဒါမဟုတ်လို့တဲ့ကုသိုလ်ပန်းနေဘယ်လိုပန်းရမယ်ဆိုတာလေးတွေကအလုံးမဲ့လက်စုံမဲ့ဥကောင်းထက်မှာပန်းစရာမဘာဒရာဗံခန္ဓာကိုယ်မှာပန်းစရာမဘာသီလဗံနာနှစ်ဖက်မှာပန်းစရာမဘာသုဒ္ဓဗံလက်နှစ်ဖက်မှာပန်းစရာမဘာသာဂဗံမြေဝန်းဓမ္မာပန်းစရာမဘာပညာဗံဘုန်းတော်တဲ့အာရုံသောဇေရမျိုးတော်တို့တဲ့ကိုယ်စီပါရမယ်ပန်းငါကုသိုလ်ဗံကိုယ်စီပါရမယ်ပန်းငါဘာဗံနေဓမ္မဘုန်းတော်အာရုံသောဇေရမျိုးတော်တို့ရဲ့ဘဝကြီးလှမှာနော်တင့်တယ်မယ်သားရမယ်အစဉ်ပြေမယ်တနည်းအားဖြင့်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်မယ်ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်အဲရမဆင်းရဲဘောချမ်းသာဘောနိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်ဘုန်းတော်တွေအာရုံသောဇေရမျိုးတော်တို့တွေကုသိုလ်ပန်းတွေပံ့ဖို့လိုတယ်ပရိသတ်ရေဘာပန်းတွေပံ့ဖို့လိုလဲမိမိတို့ရဲ့ဟောဒီခန္ဓာမှာဥကောင်းမပါဘူးလားလူတယောက်မှာဥကောင်းပိုင်းဟာအရေးကြီးဆုံးပါပဲနော်အရေးမကြီးဘူးလားအဲ့လိုပဲတဲ့ကုသိုလ်တွေပြုတဲ့နေရာမှာသရတရားအရေးကြီးဆုံးပဲတဲ့သရတရားရှိဖို့လိုတယ်ပရိသတ်ရေဘာရှိဖို့လိုလဲယုံကြည်မှုမှန်ရမယ်လို့မြတ်စွာဘုရားဟောလို့ရင်ပါတဲ့သရတရားဘုရားတရားသံဃာယရဏသုံးပါးရဲ့ဘောမှာတကယ်ကိုနှစ်ကာသက်ဝင်ယုံကြည်မှုကောင်းတာလို့ရင်ကောင်းညိုရမယ်မကောင်းတာလို့ရင်မကောင်းညိုရမယ်ဆိုတဲ့ကံကံရဲ့ကြိုးတရားတွေပေါ်မှာနှစ်ကာသိရှိပြီးတော့မှကံကံရဲ့ကြိုးတရားတွေပေါ်မှာသက်ဝင်ယုံကြည်မှုလို့ဆိုတဲ့သရတရားပရိသတ်ရေဘာတရားမိမိတို့ရဲ့ဥကောင်းမှာပန်ရမယ်ပန်းဟာအဲ့ဒီသရပန်းတဲ့မြတ်စွာဘုရားဟောလို့ရင်ကတော့သရတရားဟာအရေးကြီးဆုံးလို့ဟောလို့ရင်ပါပဲနော်လူတရားမှာဥကောင်းပိုင်းဟာအရေးကြီးဆုံးဖြစ်တယ်လို့ကုသိုလ်တရားတွေမှာသရတရားဟာလည်းအရေးကြီးဆုံးပဲကုသိုလ်အားလုံးရဲ့အရင်ကံဟာသရတရားမှန်လားသရတရားရှိမှကုသိုလ်တွေဆိုတာလှုပ်ဖြစ်တယ်လှုပ်နိုင်တယ်လှုပ်တယ်တဲ့သရတရားမပြည့်စုံရင်ကုသိုလ်တွေလှုပ်ဖို့မလွယ်ဘူးတဲ့ကုသိုလ်တွေလည်းမလှုပ်ဘူးတဲ့မှန်လားဒီတော့သရတရားရှိဖို့လိုတယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နော်ဘုန်းဘုန်းတို့တွေအားလုံးသောဇေရမျိုးတော်တို့တွေလည်းပဲဘဝသန္တရာမှာမစင်ရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်သရဗန်နေပန်ရမယ်။ကြအလုံးမဲ့လက်စုံမဲ့ဥကောင်းထဲမှာပန်ရယမဘာသရဗန်ကိုင်သုံးကစုံမဲ့ဥကောင်းထဲမှာဟောဒီခန္ဓာကိုယ်တစ်ခုလုံးမှာပန်ရမယ်ပန်ကတော့သီလပန်ခန္ဓာကိုယ်ကြီးမှာပန်ရမယ်ပန်ကဘာပန်နဲ့သ
မြတ်စွာဘုရားဟောလို့ရင်ကတော့ဟောဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့သီလပြည့်စုံအောင်ကြိုးစားရမယ်လို့ပြောတာတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့ဗာပြည့်စုံအောင်သီလပြည့်စုံအောင်ကြိုးစားရမယ်ဆိုတော့သီလဆိုတာကဘုံမနုပရိသတ်ကြီးနှစ်မျိုးရှိပါတယ်စာရိတ္တသီလနဲ့ဝါရိတ္တသီလတဲ့သီလကုသိုလ်ဘယ်နှမျိုးလဲစာရိတ္တသီလနဲ့ဝါရိတ္တသီလစာရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်တော့တာဝန်ကြည်ဖို့ဝါရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်စီကံရှိဖို့တယ်ဗျာလောကမှာလူတိုင်းဟာဘုံဘုံတို့ပြိဿကြီးတာဝန်ကြည်ဖို့လိုတယ်စီကံရှိဖို့လိုတယ်တဲ့ဘုရားရှင်ကိုတော်မြတ်ကြီးကဒါဟောပါတယ်နော်တောင်းကြည်ရမယ်စီကံရှိရမယ်မှန်လားပရိသတ်ဘုံဘုံတို့လောကမှာလူရလို့ဖြစ်လာရင်လူတိုင်းမှာတာဝန်တွေကသီးသီးရှိပြီးသားပါဟောဒီလူလောကမှာလူရလို့ဖြစ်လာရင်လုပ်ရမယ်တာဝန်တွေကအသီးသီးဟောဒီလောကကြီးကနေပြီးတော့လူသားတွေအတွက်သတ်မှတ်ပေးပြီးသားပါမှန်လားပရိသတ်လူရလို့ဖြစ်လာရင်တဲ့တယောက်နဲ့တယောက်တွေ့ရင်ဒါမှမိမိတို့တဲ့သက်သေကာကိုယ်ကကြီးမြတ်တဲ့ပုဂ္ဂိုလ်တွေကိုငယ်ရသောပုဂ္ဂိုလ်တွေကယိုသေးပေးရမယ်ရှိခိုးရမယ်ကြောရမယ်လက်ဥချရမယ်ရင်ကြီးပြောဆိုဆက်ဆံရမယ်ဒီလိုသတ်မှတ်ထားတာတွေပရိသတ်ကြီးမရှိဘူးလားဒါလူရလို့ဖြစ်လာရင်မိဘကမိဘတောင်းကြည်ရမယ်သာသမီကသာသမီတောင်းကြည်ရမယ်ဇနီးကဇနီးတောင်းကြည်ရမယ်ခင်မွန်းကခင်မွန်းတောင်းနေကြည်ရမယ်ဆရာကဆရာတောင်းတပည့်ကတပည့်တောင်းလှုပ်ရှင်ကအလှုပ်ရှင်တောင်းလှုပ်သမားတွေကလှုပ်သမားတွေရဲ့တောင်းဘယ်တော့ဒီလဲဆိုရင်မိမိတို့ရဲ့အိမ်ကိုရောက်လာတဲ့ဧည့်သည်တွေပေါ်မှာအိမ်ရှင်ကအိမ်ရှင်ဝတ္တရားကြည်ရမယ်ဧည့်သည်ကလည်းဧည့်သည်ဝတ္တရားကြည်ရမယ်စသည်အဖြစ်ပေါ့နော်လောကလူသားတွေရဲ့အတွက်ဟောဒီလောကကြီးကနေပြီးတော့သတ်မှတ်ပေးထားတဲ့တာဝန်တွေဝတ္တရားတွေမရှိဘူးလားအဲ့ဒီလောကကြီးကနေပြီးတော့လုပ်ရမယ်လို့သတ်မှတ်ထားတဲ့တာဝန်တွေဝတ္တရားတွေကိုကြည်ပြုံခြင်းသည်စာရိတ္တသီလဘာသီလမိဘကမိဘတောင်းကြည်တယ်အဲ့ဒါစာရိတ္တသီလလို့ခေါ်ပါတယ်သာသမီကသာသမီတောင်းကြည်တယ်ဘာသီလဟောယနေ့ဆိုတော့မြို့တော်များဘုံဘုံတို့တန်ဃာတော်တွေကြွလာတော့တန်ဃာတော်တွေဆိုတာရိုသေပေးရမယ်ဆိုပြီးတော့လှုပ်လေချီရိုသေမပေးဘူးလားအဲ့ဒါဘာသီလစာရိတ္တသီလတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တာဝန်ကြည်တာပေါ့နော်အဲ့ဒါပြောတာလူတိုင်းဟာတာဝန်ကြည်ဖို့လဲလိုတယ်တဲ့နောက်လောကမှာလူရလို့ဖြစ်လာရဲ့ဟောဒီလောကကြီးကနေသတ်မှတ်ထားတဲ့စီကံတွေမရှိဘူးလားဥပမာအပြည့်သူများသက်ကိုမတတ်ရဘူးဆိုတာမျိုးပေါ့နော်သူများဥစ္စာတွေမခိုးရဘူးကိုမပိုင်စံတဲ့ကာမတရားတွေမလွန်ကျူးမပြေမရဘူးသူများကြိုးပြစီအောင်လိန်ညာပြီးတော့မပြောရဘူးစသည်အဖြစ်ပေါ့ဘုံဘုံတို့၅ပါးသီလလို့လဲခေါ်ပါတယ်တခါတည်းတစ်စိမြင့်ပြီးတော့ရှင်ပါးသီလ9ပါးသီလ10ပါးသီလဒါလူသားတွေလိုက်နိုင်ရမယ်ကျင့်သုံးရမယ်စီကံနေပေါ့နော်ဒါတို့ဒီဘဘုံဘုံတို့သာသနာဝန်ထမ်းနေဆိုရင်လည်းသာသနာဝန်ထမ်းတွေလိုက်နာရမယ်စီကံနေမရှိဘူးလားအမြင့်ဆုံးသရုပ်ပါရိသုတ်တိသီလကစပြီးတော့အနည်းဆုံး၅ပါးသီလအထိပေါ့နော်ဒါလိုက်နာရမယ်စီကံနေဖြစ်ပါတယ်ပြိဿကြီးအဲဒီတော့လိုက်နာရမယ်ဆိုပြီးတော့သမ္မာဒတဗျာဒနာတစီကံတွေကိုလိုက်နာခြင်းသည်ဝါရိတ္တသီလပါသီလမြတ်စွာဘုရားဟောလို့ရင်ကတော့ဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေဟာကိုယ်တောင်းတွေကိုကြည်ရမှာဖြစ်တယ်လို့ကိုလိုက်နာရမယ်စီကံတွေလည်းကိုလိုက်နာဖို့လိုတယ်ဒါပြောတာနော်အဲအလုံးမဲ့လက်စုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံအဲအလုံးစုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံ
Dari alunno sura myodo dari bawe ludai mana nepet mababula. Mimi do yakana mana bare. Bia jengoram ya jika hari nana nepet mabaya mebangaro tudaban. Ridai nana nepet mabaya mebangababan de. Bahutu dap ye dong ya melo biora. Babi dong ya ma. Bông nó để ăn nó từ đó miêu đó rồi đi, ajam nhẹ nhàng bố lore, mai là beri đây, ajam nhẹ nhàng ya me, ajam nhẹ nhàng mà bố tu ra đi xí mà, sáng ra xí ra đi, sáng nay me sáng ra xí ra đi, sáng nay me chín ra xí ra đi, chín nay me lúc ra xí ra đi, lâu nay me, mai là bố tu ra này để ajam nhẹ mà xí bố rồi bông nó beri đây, ở đây rồi chín bố leva mà là, bây giờ phải dùng ở đâu nhà chỉ mimi đâu mà ra nè về mimi đâu ya bảo mà jiwa giang, đôi đây giang chăn ta giang, để đi naya mấy giờ đi na thằng ya mấy, ta biểu là nó, bố tu ta, ajam nhẹ ảo cho ra ya mấy để bia, ajam nhẹ mà mimi đâu ya bảo Assembly me chanda me daya me de ya nana phe ma tuda ban ne ban ya me so mimi do ya nana phe ne aja mye mya aw mimi do ya bhawa atwe a cိုးရှိရရှိကြောင်းကြီးပွားရာကြောင်းဒုတဲ့ကြောင်းချမ်းသာကြောင်းတရားတွေနားထောင်ဖို့လဲလိုတဲ့စကားတွေနားထောင်ဖို့လဲလိုတယ်မလိုဘူးလားအဲ့ဒီတော့နားထောင်ပြီးတော့ကိုယ့်ရဲ့ဘဝကြီးပွားဖို့တိုးတက်ဖို့ချမ်းသာဖို့အတွက်လိုင်းနာကျင့်သုံးအားထုတ်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းမှာနားထောင်နေုံနဲ့တော့မဖြစ်ဘူးနော်နားထောင်ပြီးတော့ကိုယ့်ဘဝအတွက်ကြီးပွားကြောင်းတိုးတက်ကြောင်းချမ်းသာကြောင်းတွေကိုကိုယ်တိုင်ကျင့်ကြံပွားများကြိုးစားအားထုတ်ရမယ်တဲ့အဲအလုံးမဲ့လက်စုံမဲ့နာနေပဲမှာဗန္ဒယာမဘာသုဒ္ဓဗံနာနဗမလက်နှစ်ဖက်မှာပန်းရမဲ့ပန်းကတော့ပြိဿရေစာကဗန်းနဲ့ဒါနဗန်းလို့လည်းခေါ်ပါတယ်နော်မြတ်စွာဘုရားဟောလို့ရင်ကတော့ဘုန်းတော်တွေအလုံးစုံဆိုတာမျိုးတော်တို့တွေလက်နှစ်ဖက်နဲ့ပေးရမယ်လှူရမယ်ကူညီရမယ်စွန့်ကြဲရမယ်ဒါလေးဟောတာနော်လက်နှစ်ဖက်နဲ့ပေးဖို့ပါယူဖို့မဟုတ်ဘူးတဲ့ဘုန်းတော်ပြိဿရေဘုန်းတော်တွေအလုံးစုံဆိုတာမျိုးတော်တို့တွေမှာလက်လေးတွေမပါဘူးလားအဲ့ဒီလက်နှစ်ဖက်နဲ့သူများထံကနေယူဖို့မဟုတ်ဘူးတဲ့နော်သူများကိုလှူဖို့ပေးဖို့ကျွေးဖို့ကူညီဖို့တဲ့ဒါပြောတာနော်သူများအစဉ်ပြေအောင်သူများချမ်းသာအောင်လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလှူဒန်းထောက်ပံ့ပေးကစွန်ကျဲကူညီမှုတွေလုပ်ရမယ်လို့ဒါပြောတာနော်မှန်လားပရိသတ်ကြီးလက်နှစ်ဘက်ကယူဖို့လားပေးဖို့လားပေးဖို့တဲ့ဒါဘုန်းတော်တွေအလုံးစုံဆိုတော်မျိုးတော်တွေဘဝတန်တရာမှာပါရမီကုသိုလ်တွေဆေးဖို့တဲ့နေရာမှာမိမိတို့ရဲ့လက်နှစ်ဖက်နဲ့ရှာထားတဲ့စီမဥစ္စာပိုက်ဆံငွေကြီးတွေကနေပြီးတော့မိမိတို့တတ်နိုင်တဲ့လောက်လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်နေတဲ့ချိန်လိုအပ်တာလေးတွေကိုလှူဒန်းပေးကမ်းစွန်ကြဲကူညီစောင့်ရှောက်မှုတွေလုပ်ရမယ်တဲ့နော်အဲဒီတော့လှူဒန်းပေးကမ်းစွန်ကြဲကူညီစောင့်ရှောက်မှုတွေပြုမှဘဝသံဃာမှာဆင်းရဲကင်းကွာပြီးတော့ကောင်းကျိုးချမ်းသာတွေရမှာတဲ့ဗျာနော်ဒီကဘုံဘုံတို့တွေအာလုံးသောဇေတော်မျိုးတော်တို့တွေမိမိတို့ရဲ့လက်တစ်ဘက်မှာပန်ရမဲ့ပန်းကစာကဗန်းနေတဲ့ပြိဿရေဘာဗန်းနေတဲ့
လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်နေတဲ့ချိန်လိုအပ်တာလေးတွေကိုလှူဒန်းပေးကမ်းစွန့်ကြဲတာဘုန်းဘုရားဘုရားရှင်ကိုတော်မြတ်ကြီးကပါရမီလို့လဲမိန့်တော်မူပါတယ်နော်ဘာလို့မိန့်တော်မူတယ်ဘုန်းဘုရားလောကမှာမျိုးကောင်းသားမျိုးကောင်းသမီးတွေမသိရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်အဲ့ဒီပါရမီဆိုတာကိုကြိုးစားဖို့ကျင့်ကြံဖို့ပွားများဖို့အားထုတ်ဖို့လိုတယ်တဲ့မလိုဘူးလားပါရမီဆိုတာကိုကျင့်ကြံပွားများအားထုတ်ထားပါမှဘဝတန်တရာမှာဆင်းရဲကင်းကွာပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်အရောက်သွားနိုင်မယ်အဲ့ဒီပါရမီဆိုတဲ့နေရာမှာအရင်ဆုံးဟောဒီလှူဒန်းပေးကမ်းစွန့်ကြဲကူညီမှုဆိုတဲ့ဒါနပါရမီပါတယ်တဲ့ပြိဿရေဘာပါရမီပါတယ်ဘုန်းဘုန်းတို့အာလုံးသောသရမျိုးတော်တို့တွေအိယာတိတံလောကီလူပေါင်းမှာပဲနေနေအိယာမထောင်သာသနာပေါင်းမှာပဲနေနေတဲ့လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလူတံပိကစွန့်ကြဲကူညီမှုစောင့်ရှောက်မှုတွေပြုရမယ်တဲ့ဗျာနော်အဲအလုံးမဲ့လက်စုံမဲ့လက်နှစ်ဖက်မှာဗန္ဒရာမပ္ပသာကဗံလက်နှစ်ဖက်မှာဗန္ဒရာမပ္ပသာကဗံဘုံမနောတွေအာလုံးသောဇေတော်မျိုးတော်တို့တွေမှာမျက်လုံးလေးတွေမပါဘူးလားမျက်စိလေးတွေမပါဘူးလားမိမိတို့ပါတဲ့မျက်လုံးမိမိတို့ပါလာတဲ့မျက်စိတွေနဲ့ပြိဿကြီးအမှန်တိုင်းမြင်အောင်ကြည့်ရမယ်တဲ့ဗျာဘာလို့ရမှာတဲ့အမှန်တိုင်းမြင်အောင်ကြည့်ရမယ်တဲ့ဘုန်းဘုန်းတို့အာလုံးသောဇေတော်မျိုးတော်များအမှန်တိုင်းမြင်အောင်ကြည့်ဖို့လိုပါတယ်အမှန်တိုင်းမြင်အောင်ကြည့်ဖို့လိုတယ်ဆိုတာကထပ်ပြီးတော့နားလည်အောင်ပြောရင်ဩလောကမှာကိုဖြစ်ခြင်းသလိုတော်ဖြင့်ကိုယ်စိတ်တိုင်းကြအရာရာဖြစ်ဖို့မလွယ်ဘူးလို့နားလည်ဖို့ပါတယ်ဘုံမတို့ပရိသတ်ဟောဒီလောကကြီးထဲမှာကိုယ်စိတ်တိုင်းကြကိုဖြစ်ခြင်းသလိုဖြစ်ရလားကိုဖြစ်ခြင်းတယ်လို့မဖြစ်ဘူးတဲ့တခြားသောပုဂ္ဂိုလ်တွေတခြားသောယာဝတ္ထုတွေကကိုယ်စိတ်တိုင်းကြကိုဖြစ်ခြင်းတယ်လို့မဖြစ်တာထားပါပရိသတ်ရေဟောဒီမိမိတို့ရတာတဲ့ဟောဒီခန္ဓာကြီးကရောကိုဖြစ်ခြင်းတယ်လို့ဖြစ်ရလားမိမိတို့ကဒီခန္ဓာကြီးရလားဟောဒီခန္ဓာကြီးမအိုခြင်းမူဗျာမအိုခြင်းမေးမဲ့လို့ဟောဒီခန္ဓာကြီးကမအိုပဲနေသလားဒါလေးကိုမြင်အောင်ကြည့်ရမယ်နော်မနာခြင်းမေးမဲ့လို့မနာပဲနေသလားဒါလေးမြောင်ကြည့်ရမယ်မသေးခြင်းမေးမဲ့လို့ဟောဒီခန္ဓာကြီးကမသေးပဲနေသလားမဟုတ်ခြင်းမေးမဲ့လဲအိုရမယ်မနာခြင်းမေးမဲ့လဲနာရမယ်မသေးခြင်းမေးမဲ့လဲသိရမယ်သဘောတရားအမှန်တရားတွေကိုသိအောင်မြင်အောင်တဲ့ယုံနာတမသင်္ခါရသဘာဝတရားတွေဖြစ်ပုံပြပုံတွေကိုအကြောင်းအကျိုးဆက်ဆက်ပြီးတော့သိဖို့လည်းမလိုဘူးလားပရိစ္ဆသမုပ္ပါဒေသနာပေါ့နော်ဟောဒီယုံနာမသင်္ကာရသဘာဝတရားတွေဖြစ်ပုံပြပုံတွေကိုအကြောင်းကျိုးဆက်ဆက်ပြီးတော့သိဖို့လိုတယ်အဲ့ဒီလိုသိဖို့တဲ့ဟောဒီခန္ဓာမှာဇတိတရားလေးနဲ့သေသေးချာချာရှုမှတ်ပွားများအားထုတ်ရမယ်လို့ဘဂဝါဘုန်းတော်ဂျပန်သခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အဝဇကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းမိမိတို့ရဲ့မြေဝန်းမှာပန်ရမယ်ပန်းကတော့ပညာပန်းနဲ့ပြိဿရေမြေဝန်းမှာပန်ရမယ်ပန်းကဘာပန်းနဲ့ပညာဆိုတာမှန်တိုင်းမြင်အောင်ကြည့်တာကိုပြောတာကြိုးစားတာကိုပြောတာနော်ပညာဆိုတာလောကရဲ့မှန်တရားတွေကိုမှန်တိုင်းသိတယ်မြင်တယ်လောကရဲ့မှန်တရားတွေကိုမှန်တိုင်းသိအောင်မြင်အောင်ကျင့်ကြံပွားများအထုတ်တယ်ဝိပဿနာပညာပေါ့ဗျာပရိသတ်ရေဘာပညာဝိပဿနာပညာဝိပဿနာတရားတွေကြိုးစားပွားများအထုတ်ရင်
အမှန်တရားတွေကိုပရိသတ်မမြင်နိုင်ဘူးလားမသိနိုင်ဘူးလားအဲဒါဘုရားရှင်ကိုယ်တော်မြတ်ကြီးကမိမိတို့ရဲ့မျက်ဝန်းမှာပန်းရမယ့်ပန်းကတော့ပညာပန်းတဲ့ကဲအလုံးမဲ့လက်စွပ်မဲ့မျက်ဝန်းထဲမှာဘာဝရမဘာပညာပန်းမျက်ဝန်းထဲမှာဘာဝရမဘာပညာပန်းဘုရားရှင်ကိုယ်တော်မြတ်ကြီးဟောလို့ငါတို့လောကမှာဘဝသန္တရာမစင်ရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်တရားသီလသုဒ္ဓစာကပညာလို့ဆိုတဲ့ကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေဘာဖြစ်ရမှာတရားတရားတစ်မျိုးတည်းမရဘူးနော်သီလတစ်မျိုးတည်းနဲ့လည်းမရဘူးသုဒ္ဓဘဟုသုဒ္ဓတစ်မျိုးတည်းနဲ့လည်းမရဘူးစာကတစ်မျိုးတည်းနဲ့လည်းမရဘူးပညာတစ်မျိုးတည်းနဲ့လည်းမရဘူးတရားသီလသုဒ္ဓစာကပညာဆိုတဲ့ကုသိုလ်တွေစုံဖို့လိုတယ်ဘာတွေစုံဖို့လိုတယ်ဝိသခာရဲ့ဘဝမှာကဘာပေါင်းတသိန်းကဘာပေါင်းတသိန်းတိုင်တိုင်ကုသိုလ်တွေပြုခဲ့တာဆိုတော့အဲ့ဒီကဘာပေါင်းတသိန်းအတွင်းမှာကုသိုလ်တွေအစုံပြုခဲ့တဲ့ဝိသခာကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေနည်းပါမလားကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေအများကြီးပေါ့ဗျာကုသိုလ်တွေမှန်သမျှတစ်ခုပြီးတစ်ခုတနေ့ပြီးတနေ့တဘဝပြီးတဘဝတကဘာပြီးတကဘာဝိသခာရဲ့လို့ဖြစ်တဲ့ဘဝတိုင်အောင်ကုသိုလ်တွေကိုအများကြီးမပြုခဲ့ရဘူးလားအဲ့ဒီကုသိုလ်တွေအစုံပြုခဲ့တဲ့ကုသိုလ်တွေကိုအများကြီးပြုခဲ့တဲ့ဝိသကာအကြောင်းမကြီးကိုအကြောင်းပြုပြီးတော့တခြားသောပုဂ္ဂိုလ်တွေအတူယူဖို့ပေါ့နော်ဘုံဘုံတို့တွေအလုံးသောဆိုတာမျိုးတော်တို့တွေအတူယူပြီးတော့ကြိုးစားအားထုတ်ဖို့ဆိုပြီးတော့ဝိသကာအကြောင်းမကြီးရဲ့အလှပွဲမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းဆိုတဲ့တရားလေးဟောခဲ့တာပါနော်ဘုံဘုံတို့တွေအလုံးသောဆိုတာမျိုးတော်တို့တွေကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေကများရမယ်လို့ပြောတာမှန်လားပရိသတ်ကြီးကုသိုလ်တွေအစုံပြုဖို့လည်းမလိုဘူးလားကုသိုလ်တွေအများကြီးပြုဖို့လည်းမလိုဘူးလားဘုရားရှင်ကိုယ်တော်မြတ်ကြီးကတော့နိဗ္ဗာန်မရောက်မချင်းတဲ့ဗျဘယ်မရောက်မချင်းနိဗ္ဗာန်မရောက်မချင်းကုသိုလ်တွေကိုတခုပြီးတခုတစ်ချိန်ပြီးတစ်ချိန်တစ်နှစ်ပြီးတစ်နှစ်တစ်ဘဝပြီးတစ်ဘဝတကဘာပြီးတကဘာကြိုးစားနေရမယ်တဲ့နော်မှန်လားပရိသတ်ကြီးဒါကြောင့်မို့အားလုံးသောစေတော်မျိုးတော်တို့တွေဘဝသံဃာမှာမဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ရောက်သွားနိုင်ဖို့အတွက်ကုသိုလ်တွေလည်းအစုံပြုနိုင်ပါစေကုသိုလ်တွေလည်းအများကြီးပြုနိုင်ပါစေလို့ဘုန်းဘုန်းတို့တိုက်တွန်းပါတယ်နော်ဘုန်းဘုန်းတို့တွေရောအလုံးသောဇေတမျိုးသားတို့တွေရောကုသိုလ်တွေအစုံပြုနိုင်ရင်ဖြင့်ကုသိုလ်တွေများစွာပြုနိုင်ရင်ဖြင့်ဘုန်းဘုန်းတို့အလုံးသောဇေတမျိုးသားတို့တွေရဲ့ဘဝဟာသာယာမယ်တင့်တယ်မယ်လှပမယ်ခံရမယ်တနည်းအားဖြင့်ဘုန်းဘုန်းတို့အလုံးသောဇေတမျိုးသားတို့တွေရဲ့ဘဝဟာဆင်းရဲဒုက္ခတွေကလွတ်မြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်လို့ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဩဇာကောင်းစွာမှသွေဟောကြားတော်မူခဲ့ပါပေသတည်းတိုင်းအလုံးမဲ့လိုက်ဆိုမဲ့ဥကောင်းထဲမှာဗန္ဇယမဘသရာဗံခန္ဓာကိုယ်မှာဗန္ဇယမဘသီလဗံနာနဖမှာဗန္ဇယမဘသုဒ္ဓဗံ
Lenapema Badaya Mabasagabam Nyewondema Badaya Mababinyabam Dayanala Nyadada Yoga Veya Kimali Dayanala Nyadada Chanda Dukaya Vasi Dayanala Nyadada Loya Sanda Bivasi Padadabadu Dayandu Odahandu Dumingalam Dodandu Dagadegame Murindu Lava Barame Padadabagudi Gongagudi Danayyoya Saya Ladawa Madamyarudi Imadamina Madamaya Mada Davana Mamaka Pwajima Jimuji Atama Jimya Jimba Buddha Divida Dama Buddha Zavemwego Akari Yaga Jagunda Deya Shikendura Zenodi Zadayandu Emaya Me Kaunza Meyui Nida Jida Isa Damuna Yavadi Gondari Tumingala Mingala Jadare Jawe Landa Pye Sambunya Gondi Piwi Orahandu Ganga Mudok Ale Yawe Tamya Nuja Domuna Yavadi Gondari Davarega Miyama Dukadi Yamiya Jamagam Niso Aguzo Duza Deya Rego Dodendu Dura Lene Deya Zapye Pyo Domuna Yavadi Gondari Dava Baramiya Lavalaya Jingam Yandi Lumya Zali Baramiya Baum Guzo Gamurego Burendu Dezene Deze Yinda Yin Aung Malimbonde Pye Jino Muna Yavasi Gondari Kayende Sin Jimare Dhamma Zavima Ludan Buddha Jaya Dhamma Buddha Dhamma Dana Dhamma Davana Kudo Kamu Suduro Down to the Bulo Jizet Don Jamya Bewe Jaya Our Ashimpeya Kaviramya Yene Yako Bidanga Dombong Dhamma Gongo Ayom Yuye Buddha Yado Luda Yado Naja Yado Ato Yado Dhamma Buddha Dhamma Dana Dhamma Davana Kudo Kamu Asudu Roja Buddha Miyaswa Bhavana Raji Ane Ngaramaka Dida Mazipaya Bhavana Wandam Payandara Dangaramya Chanyandada Bhavana Davanego Adon Juba Handsome Naimazipaya Kudo Jim Shijalo Kavido Role Igudo Zirana Rojam Bhavadalara Siye Jingwaye Kanjo Chandarugo Yashi Donzam Khanza Naimilayen Duga Kave
ဆုံးနေရအမှန်ယနိဗ္ဗာန်ကိုလွယ်ကူစွာမြတ်မောပြုနိုင်ပါစေဖေဟာဧကုသိုလ်ကောင်းမှုအသုသုတို့ဤအဖို့ဘာကတွေကိုမိဘဘိုးဘွားအစထား၍နမြတ်နကံနာမောင်တို့နှင့်30ဘုံကျင်လကုန်သောတတဝနန္ဒတို့အားရကြပါစေအမြာပေးဝေ၏တို့များစွာတတဝတို့သည်ကုသိုလ်ရှင်ဖြစ်ကြသောတပည့်တော်တို့နှင့်အတူတကွာဧကုသိုလ်ကောင်းမှုဖို့ပါကားကိုဝါမြဝန္တာသာဓုသာဓုသာဓုခေါ်နိုင်ပြီလျင်တပည့်တော်တို့နှင့်အတူကောင်းကျိုးချမ်းသာအဖျားဖျားကိုရောက်ရှိကြပါစေသောအလုံးသာကြသမျှအမြပြုတော်မူကြပါကုန်လောသာဓုသာဓုအလုံးကြာရသမျှအမြပြုတော်မူကြပါကုန်လောသာဓုသာဓုအလုံးကြာရသမျှအမြပြုတော်မူကြပါကုန်လောသာဓုသာဓုမလားပါဗျာလူတိုင်းကြပါကုန်သောအလူရှင်လူမတို့ရဲ့အလူဝဝတ္ထုတွေကိုရှင်သူမြတ်ဗျာအားစက္ကန့်ခွင့်ဖြစ်ပါရန်ခြေတော်ဆုံးဥခန့်၍တယောက်ထမ်းအပ်ပါတယ်ဗျာသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနစvụတီဗီပိမှန်တော်၌သာသနာမမကအဖွဲ့မှကြီးမှု၍အထမအကျဉ်းမြောက်ကျင်းပအပ်ပါသောတိပိဋကတရတိပိဋကကောဝိတာတိပိဋကတရဓမ္မဗန္နာကာယကသာသနာအာဇာနည်ဆရာတော်ရှင်သူမြတ်10ပါးတို့အားသုဒ္ဓဗုဒ္ဓအထူးတရားဝဲကြီးမှာကျေးဇူးတော်ရှင်ယနေ့3ရက်10လ2019ကျန်သာရီနီမြန်မာခုနှစ်1381ခုနှစ်သတင်းကြွလာဆန်း9ရက်နေ့ရဲ့အချိန်ခါသမယမှာသုဒ္ဓဗုဒ္ဓဗတ္တနာဝန်သပါဠလင်္ကာရတိပိဋကတရဓမ္မဗန္နာကာယကမြင်းမှုဆရာတော်ရှင်သူမြတ်ဖျားမှာတရားကောင်းစီ၏ကိုစီစင်မြန်းကုတုပန်တရားတော်ဤတရားတော်မြတ်ကိုဟောကြားတော်မူခဲ့ရမှာမာတီလူရှင်နှင့်ခொနည်းသားသမီးပေါင်းတို့အားလူရန်မှုစုစုတို့ကိုကပ္ပိယမတဆင်စီစဉ်ဆောင်ရွက်ခွင့်ပြုပါရန်ယူတီလေးမြတ်စွာနဲ့တယောက်ထမ်းအပ်ပါတယ်ဗျာကပ္ပိယကာရကတိတကူဦးကိုမော်မတွားရောက်ဆောင်ရွက်ပေးပါရန်လေးစားစွာနဲ့ဖိတ်ခေါ်ပါရယ်တူးချင်းအလူရှင်တို့ကိုပထမဦးစွာဖိတ်ကြားမှာပါဦးကျော်မြင့်ဒေါ်တင်တင်အင်းထိတ်တန်းမဟင်းငါမိသားစုနဝကာမလူတန်းငွေတသိန်းကျပ်အားကြွရောက်ဆက်ကပ်ပေးပါရန်ပန်ကြားအပ်ပါနဲ့ရှင်
Celebi, Dotindi, Winnie Ludo Pine, Shiranabo Lama, Ludan with the thing Adam Ja, second Ludan Biba and Picovale. Celebi, go on Jomo, Dopium Young Limitazu, to them with the thing Ja, and Luciama, second to them be by and pick over. The Satemabe, Umilwin, Chasangani, Winnie Ludopin and the thing Ja, second to them be by and pick over. Salayu, Udinton, Domio Nye Umitazu, TTA, Transportation Service, Ngadong Ja, second to them be and Pipare. Udomi, Domimita, kinds of the mosses and Mitazuma, Ludan wing out on Ja, second Ludan be and Pipare. The Satema, Quelondu Paganji. U in Jairo are Yisui, Miginji, Dodanji are Mutali, Ta Utomi, Uton E, the me, do e. Ta the Mia Gamu to Ropi, Nadam Ja, to them be by and Pibare. Shininyama, Tiawe Madi, to them Madi, U on Jomo Usando, Supply Chain Department Wuna Mitasuni, Green Raya Guru, Mitazuma, Madi to them with Sangatin Ja. Sangatin Janetu Illusion Yapichabado, Jesus Miba Naba Uti Pasenui, Dosan me Mahamia Mitazuma. To them with the danger. Tidigu Ujo Shane do E. The me Mawin Tanajo, Kupuzo, Maso Tanajo, me Mountain Tanto Mitazu, Yango Muma the danger. Miba Mia Mutawi, go on Kaiu Mitazu, listen Yakwe, Myargo Mune, Jeninia Majoyang Lajabado, Konia Dad Median, ala every tapano E. To them with leading Konata, Susuba, Nasashite, Natanja. Mati illusion, transportation mitazuruma,
ကြောင့်စက္ကန့်လူတန်းပေးပါရန်ပန်ကြားအပ်ပါရရှင်supply chain department မိသားစုပဲဖြစ်ပါတယ် မှန်လားပါဗျာယနေ့ဓမ္မသဘင်အောင်မွဲတွင်ဆရာတော်ဘုရားနဲ့တူတရားနာလာဧည့်သည်တော်ပေါင်းတို့ကဗုဒ္ဓသာသနာစီရင်တိတုနဲ့ပြီးဆုံးခွင့်ပြုပါဗျာပါတိကဆရာလေးတော်အက္ကစာရီသူဝနမှာတင်ငန်းတစုံအားဆရာတော်ဘုရားကိုစက္ကန့်တူရမှာပါဆရာတော်ပြည့်ရန်ကင်းပါစေစိတ်စီရဲ့ကင်းပါစေကိုယ်စီရဲ့ကင်းပါစေကိုယ်စိတ်နဲ့ပြချမ်းသာစွာဖြင့်ချမ်းသာစွာဖြင့်ခန္ဓာဆောင်ရွက်နိုင်ပါစေဆရာတော်ကျမ်းမာချမ်းသာစေကိုယ်စိတ်နဲ့ပြကျမ်းမာစွာဖြင့်ချမ်းသာစွာဖြင့်ခန္ဓာသာသနာဝန်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တတော်ရာကျော်ရှိပါစေဆရာတော်တတော်